အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြချင်တာတော့ကျွန်တော်တို့ Photoshop ကိုအသုံးပြုပြီးတော့ကျွန်တော်တို့မျက်နှာပေါ်မှာရှိတဲ့အမဲစက်တွေကျွန်တော်ဝက်ခြံတွေပေါ့နော်အမျိုးမျိုးပေါ့ကျွန်တော်မလိုအပ်တဲ့အပိုင်းတွေမျက်နှာပေါ်မှာဝက်ခြံတွေရှိမယ်အမဲစက်တွေရှိမယ်အစပ်ပြောက်လေးတွေရှိမယ်ကျွန်တော်အဲ့ဒါတွေကို Photoshop အသုံးပြုပြီးတော့ဘယ်လိုမျိုးဖယ်ရှားရမလဲဆိုတာကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်ဗီဒီယိုလေးကိုမစခင်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးပါဦးဗီဒီယိုသစ်တင်တဲ့သိရဖို့လဲကျွန်တော်တို့ခေါင်းလောင်းပုံလေးကိုနှိပ်ပြီးတော့ AAO ဆိုတာလေးကိုနှိပ်ပေးပါဦးအဲ့ဆိုရင်ကျွန်တော်ဗီဒီယိုလေးစလိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ကိုပြင်ကျင်တဲ့ပုံပေါ့နော်ဖွင့်လိုက်ပါ Photoshop နဲ့ဒီ file ကိုပြင်ရနေပြီးတော့ကျွန်တော်ကိုလိုချင်တဲ့ပုံဖွင့်လိုက်ပါပြီးတော့ရှိရင်ကျွန်တော်ဒီပုံပွားပါမယ်ပွားဖို့အတွက် control နဲ့ J နဲ့တွဲနေလိုက်ပါ Okay ပွားလိုက်ပါပြီပြီးတော့ကျွန်တော်ဒီပုံပွားရှိတဲ့အမဲစက်တွေကိုကျွန်တော်တို့စပြီးတော့ဖြောက်ပါမယ်အမဲစက်တွေဖြောက်ဖို့အတွက်ကျွန်တော်တို့ part 2ကိုသုံးမလဲဆိုတော့ကျွန်တော်ဒီSport Heli Spread 2ပေါ့နော်ဒီဟာလေးကိုကျွန်တော်သုံးပါမယ်ဒီဟာလေးပါဒီပေါ်မှာ Rack လေးထောက်လိုက်ပါပြီးရင်ဒီဟာလေးကိုသုံးပါမယ်ပြောလို့ရှိရင်ကျွန်တော်တို့ဒီဟာလေးကိုကျွန်တော်တို့ဒီ Hard Nut ကိုကျွန်တော်တို့0ချပါမယ်ပြီးရင်ဒီ Side ကိုတော့ကိုကြိုက်တယ်လို့ချိန်ပါ Okay ဒါလေးချိန်မယ်ချိန်မယ်ကျွန်တော်ဒီ Mesh လေးနေရာကိုကျွန်တော်လိုက်ပို့မယ်နော်ဟဲ့ဟာနတ်နေတဲ့တင်ကြည့်မယ်โอเคပြည့်တင်လာလိုက်မယ်ကျွန်တော်အပြည့်တင်ပြီးလာရတော့ပို့ဆင်ပြည့်ကျွန်တော်သေးတဲ့နေရာလေးတွေကိုသေးပဲလုပ်ပါမဟုတ်ရင်ကျွန်တော်မညီတော့ဘူးเนาะအသားရည်ဒီလိုလေးပဲလိုက်ပြီးတော့ကျွန်တော်တို့ဒီအဆက်ပြောင်းရှိတဲ့နေရာလေးတွေလိုပဲတစ်ချက်ချင်းလိုက်ပို့ပါတစ်ချက်တင်ပြီးလို့နှိပ်လိုက်လည်းရပါတယ်ကျွန်တော်လိုမျိုးစဖင်းနေလည်းမလိုတာတွေဖြောက်လို့ရပါတယ်ကျွန်တော်မလိုတာတွေမှန်သမျှအကုန်လုံးဒီဒီဟာလေးနဲ့ဖြောက်လို့ရပါတယ ကျွန်တော်တို့ကဒီအကြီးနေရာမှာပေါ့နော်အသေးလောက်ရမယ်နေမှာကျွန်တော်အကြီးနဲ့လုံးမိလိုက်ရမလားဒီနားပြက်သွားပါတယ်ကျွန်တော်အဲဆို control z ကိုနှိပ်ပါမယ်ပြီးကျွန်တော်အသေးပြောင်းပါမယ်သေးလိုက်ပါမယ် okay သေးပြီးတော့ကျွန်တော်တို့ဒီဟာလေးကိုပဲလုံးပါမယ် okay ဒါဆိုပုံစံလိုသလားရပြီနော
โอเคถ้าสมมุติว่าถ้าเราเปลี่ยนไปว่าได้ปုံบ่เนาะโอเคเดี๋ยวก็ไม่เปลี่ยนได้ปုံมาดีกว่าเปลี่ยนไปได้ปုံมาโอเคดีกว่าเปลี่ยนไปได้ปုံญาติลงเลยไม่จีละมั้ยโอเคถ้าสมมุติไม่เปลี่ยนได้ปုံมาถ้าได้ญาติลงเปลี่ยนพ่นละมั้ยโอเคถ้าเปลี่ยนไปได้ปုံมาဒီနေ့လေးနဲ့ပဲကျွန်တော်တို့ဒီ Sport Helipad 2လေးကိုကျွန်တော်တို့နိုင်အောင်သုံးပါဘယ်လိုမျိုးသုံးရမလဲဘယ်လိုအခြေအနေမှာဘယ်လိုသုံးရမလဲအကြီးရောအကြီးအသေးရောသေးဘယ်လိုမျိုးဘယ်လိုမျိုးကိုသုံးရမလဲဆိုတာကိုကျွန်တော်တို့လေ့ကျင့်ပါတကယ်လို့တရားလေ့ကျင့်လို့အဆင်ပြေသွားပြီတကယ်လို့ကျွမ်းကျင်ပြီဆိုရင်ကျွန်တော်ဒီမျက်နှာအသားရည်ဒါမချောရသေးဘူးပေါ့နော်ဒါကဒီအပေါ်မှာရှိတဲ့ဒီအဆက်ပြောက်တွေကိုပဲကျွန်တော်တို့ကအကျန်းဖယ်ထားတာပေါ့နော်မျက်နှာချောတဲ့နေ့ရှိပါသေးတယ်ကျွန်တော်မျက်နှာရှော့တဲ့နီးမကြခင်ကျွန်တော်တင်ပေးပါမယ်ဒီနည်းလေးနဲ့ပဲကျွန်တော်တို့ပုံတွေတပုံပြီးတပုံစမ်းကြည့်ပါအားလုံးပဲအဆင်ပြေပါစေလို့ကျွန်တော်ဆုတောင်းပါတယ်တကယ်လို့မသိတာတစုံတရာရှိခဲ့ရင်လည်းကျွန်တော်ဗီဒီယိုရဲ့အောက်ကကွန်မန့်ထဲမှာကျွန်တော်မေးနိုင်ပါတယ်တကယ်လို့ဒီပုံလေးကိုလေ့ကျင့်ကျင်နေဆိုရင်လည်းဒီဗီဒီယိုအောက်က description ထဲမှာကျွန်တော်ဒေါင်းလုဒ်လင့်ပေးထားပါမယ်ဒေါင်းလုဒ်ရှင်ဆွဲပြီးတော့ဒီပုံလေးကိုလေ့ကျင့်ကြည့်ပါအားလုံးအဆင်ပြေပါစေဒီပညာနဲ့ Photoshop ဗီဒီယိုတွေကိုအများနဲ့လေ့လာခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုလေးအောက်က subscribe ဆိုတဲ့အနီးအောင်ဆန္ဒလေးကိုနှိပ်ထားပေးပါဗီဒီယိုသစ်တင်တဲ့တရားအောင်လို့လည်းကျွန်တော်တို့ဒီ subscribe ဆိုတဲ့ဆန္ဒလေးရဲ့ပင်နာခေါင်းလောင်းလေးကိုနှိပ်ပြီးတော့ AAA All ဆိုတဲ့လေးကိုရှင်းပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်